စင်ကာပူက Bird Paradise အကြောင်းလေးမျှဝေပေးပါမယ်။ဘယ်ချိန်နေဖို့လဲနဲ့ဘယ်လိုသွားမလဲကို caption မှာရေးထားပေးပါတယ်။ ticket တွေကို online ကနေဝယ်လို့ရတယ်လို့ ticket machine ကနေလည်းဝယ်ယူနိုင်ပါတယ်။လေပတ်စရာနေရာပေါင်းက73ခုပါ။ပင်ကွန်းလေးနဲ့ဆက်လိုက်ရအောင်။ဩစတြေးလျကငှက်ကလေးတွေစီထပ်သွားပါမယ်။သူကတော့အိတ်နေပါတယ်။ဒီတယောက်ကတော့အဆက်မပြတ်စားပါလေရှင်။ဒီငှက်ကလေးကအမောက်ထောင်တဲ့အချိန်နဲ့ပြန်တဲ့အချိန်မှာအတောင်ပံနေရအလှဆုံးပါဒီတယောက်ကတော့လမ်းမော်ထိတက်ဆောင်နေတဲ့မိုက်ခဲလေးပေါ့နေရာတစ်ခုနဲ့တစ်ခုနဲ့အကူမှာဒီလိုမျိုးနားနေစရာတွေရှိပါတယ်လော်ရီလော့ဖ်ဖက်ကိုဆက်သွားပါမယ်ပြီးရင်တော့ရှိုးပွဲကြည့်ဖို့ခီးဆက်ပါမယ်နောက်တစ်နေရာကတော့ flamingo လေးတွေတွားကြည့်မယ့်နေရာဖြစ်ပါတယ်ပြီးရင်တော့အမေဇုံကငှက်ကလေးတွေစီသွားပါမယ်ဒီနေရာကတော့အကျိတ်ဆုံးနေရာပါလက်ကလေးနဲ့ထိလိုက်တာနဲ့အဲ့ငှက်ကလေးရဲ့အတန်ထွက်လာမှာဖြစ်ပါတယ်နောက်တစ်နေရာကတော့ရေကစားလို့ရပြီးတော့ကလေးတွေစော့ဖို့နေရာရှိပါတယ်စကန်ချိုးစနေပြီဆိုတော့နောက်တစ်ခေါက်သွားကြည့်ပါမယ်အေရှာကငှက်တွေစီကိုဆက်ပါမယ်ဒါလေးတွေကတော့ငှက်ကလေးတွေနဲ့သူ့ရဲ့အတိုက်လေးတွေကိုရှင်တွဲပြထားတာဖြစ်ပါတယ်နောက်ဆုံးအနေနဲ့အာဖရိကငှက်တွေစီရဲ့လဲသွားပါမယ်对唱歌的刚刚表演တော်တော်လေးလဲစုံပြီဆိုတော့ပြန်มาတော့မယ်ရှင်ကြည့်ရှုပေးရတဲ့အတွက်ကျေးဇူးထူးတင်ပါတယ်